အားလည်းလို့ရှိပြီပါနော်ဒီမှာပြုတ်ခွဲပြီးလည်းတောက်ထဲနေခဲ့တာပါနော်အဲနောက်ထပ်အိမ်တော်ကျပိုးတို့နောက်ထပ်ထူထောင်ဖို့စဉ်းစားတိုင်းစဉ်းစားတိုင်းဒီကလေးအတွက်အများတန်းတွေ့ရလေမွေးကလေးက LBC မှာကြောင်းထားတယ်နိုင်ငံသားပို့တယ်ဒရိုက်တာဖြစ်အောင်လုပ်တယ်ရှိသမျှမြေွက်တွေအကုန်ရှောင်းတယ်အကျွေးပိုင်းလည်းတင့်တယ်အဲဒီတော့ဆိုရင်ဝိုင်းမီချပြခဲ့တာရှင်တလင်းတို့ဒေါက်တာကိဆွေတို့ပါเนาะအခုတော့ကိုလွန်ဆက်လို့ပြီးတော့ဖြစ်ပါပြီအဲ့တော့ဒီလောက်ရင်းနေအများချစ်ခဲ့ရတဲ့ဒီကလေးကအချိန်တန်ပြီလို့ထင်တယ်လေသူအခုတိန်တယ်ဘာပန်းရယ်ဆန်းဆန်းခက်လိုက်ကြောင်ကြာမှာသူ့ရဲ့ရိုက်ချက်เนาะ editing เนาะ script ပေါ်မုန်းနေလည်းသူကပူပေါင်းပြီးဆောင်ရတဲ့ဟာအကုန်လုံးမဆောင်ဒီဇိုင်းအစကြည့်လိုက်တော့ကိုတက်လေအတွေ့ကြုံလွဲလို့အဖက်ဖက်ရာခင်မိတယ်တိုးတက်တယ်တာလွန်တယ်လို့ယူဆတယ်။ဒါကြောင့်အလွန်ဆုံးနှစ်နှစ်အများဆုံးတစ်နှစ်အဲ့အတွင်းမှာလွှဲမယ်လို့စကူထားတယ်။အခုလွှဲမှာအခုမြေကြီးတွေပါရီတော့မြေကြီးတွေပါရီတော့ကျွန်တော်တို့သူတွေကမတက်ဆိုင်တော့ဘူးလေ။ဟာ။ဥမာမှာဘာလို့ရှိနေလဲ။ဟာ။ကျွန်တော်တို့က officially divorce လုပ်ထားတာလေ။ဟုတ်။အဲသူကဖေးဆော့သေးတယ်တနမနဲ့မလုပ်ပါနဲ့မဟုတ်ဘူးကြောက်လို့မရဘူးလောကကြီးဆိုတာအဲ့တော့မင်းလက်ထဲကိုဆေးချလက်ချထားခဲ့ဖို့လိုတယ်နောက်တရားတွေမပြတ်ပြတ်သွားအောင်ရှင်းနေတယ်လှုပ်ထားတော့ရှိတာပေါ့အဲ့ချက်ချင်းရောက်လို့မရဘူးထူပေါ်အောင်လိုရမယ်ဒါမဲ့အိမ်တစ်လုံးတိုက်ခန်းတစ်ခုကာနစီဟလာမြေခွဲနင်းငယ်ဟလာတိုက်တိုင်းနဲ့ပတ်သက်တဲ့ subject စီးတွေကင်မရာတွေဒါတွေကမင်းသားမမောင်ဖိုက်ဆိုင်သွားပြီပေါ့နော်အဲ့တော့ဖေးတယောက်နေနဲ့ချိန်တတ်တယ်ဝမ်းသာ